Hello, Alang Mangalava, MITDC, Yangon Computer Naja, just like Bade. Magunation of the Ganzaro, Adobe Photoshop CC down the set tema. Michael, Manima was on letter Nilo, to have it on my body. Mute me with some letter Niliba. In zone the Madi Maslow saying, in zone the Bon, the Maslow saying, the 2 SI Gablashi, the lesser teaching, no? The my image, a beer, my camera size flashy body. Sorry, image size flashy body. People was order control ionic of the as low saying do I the Maposi to Rabia. The Maslow saying, the Boa, a proposal size fitted the bone level to show by me. Is old Macor do you by make you was in Osiba. The Maro posted yet heavy on the body. The Maro down what have me. Maposi bar. Happy slow saying all the woods, I show like by me. Do Indy Lemma Peter, when Maro boy be you on my body. The mouse name and use losing no give a boa. Down every right in there. Fill you about it. Happy losing no man little chip yard look give a boa and I'll call the yabare. As losing the Marua, Mama. Do control Leah. Nayu, Leah Biago, we could was in no control a generally about like Bame. Losing not, ma. It may review order don't give a boa so no she could do only like bar. As losing to order don't lobby baby. Taro Pingo, Taro or do not have. Losing not, ma. Diliana who bound be like Bame. Leah, review my mess down as she bare, give a boa so no control in the Leah bound Leah. It was in not, ma. Question to give a boa so not the value you like bar. Did do it? Find a side G de or give a boa. Lay down Queen Bay lay in a Tiluya, lay down Queen's lay in there. They lay about it, lay down Queen a Giame. Be no, do a man a lose, left my like bar. The Billy about with losing no do. Or that little PB or demand, and no both in for life is losing no, the leo no like bar man. Have is losing no do, slashing petabe dress. Celeste like a live your modify. Feda give a boa so no she F6 going to Yavare. Pedamaro those ever be by me. Pilos in all Leah. Nayu, Leah Biago, give a boa so no control a gen Leah Yavare. As close in not Leah Bobby Dababi. Leah Bobby is close in no duo, a little more immediate video, adjustment a video. My levels are shibare, give a boa so no control and a little Yavare. Maro Mimi load in Yavare. Yabi so okay only like bar. Ma, immediate review adjustment review, ma. Calabrian Sashibare, give a boss no control a be in a caladimame. Tomorrow, a needle net de mame, panelin net de mame. Oh, I am in net de mame. Yabi so okay only like bar. As low say no dua. Calapi do calali, low baby white bare. Do liab my pity when Marua. Leah review, Leah Nakura Mafit, the mess down of a mother, give a boy so no control in a Leah Mame. As those in no Leah Pambi Baby. Those in no Pandu Ibame. People boy so no Biba. Do, Gownley bed, the Marua, Inji Sato Mapit, red do, Gownley bed, pay like Bame. I didn't let a cama, and Nika Yama do a season limb Yamapare. You lose be another lady or they be on Blue about. You mother be losing or give a boa.
control ရဲ့ order ရဲ့ z ရဲ့နဲ့နောက်ပြန်ဆက်လို့ရပါတယ်ဒီစပင်းနားသားလေးတွေကတော့မလိုအပ်ဘူးဖြစ်တဲ့အတွက်ဖြတ်လိုက်ပါမယ်လုံးမသွားပြီဆိုရှင်တော့ group ပေါ်က control ရဲ့ order ရဲ့ z ရဲ့နဲ့နောက်ပြန်ဆက်လို့ရပါတယ်စပင်းနားသားလေးတွေတော့မယူပါဘူးဖြတ်ထုတ်လိုက်ပါမယ်ဒီစပင်းနားသားလေးတွေဆိုရင်တော့အရင်မယူပါဘူးဒီလိုအစနဲ့ဆုံတော့မယ်ဆိုလို့ရှိရင်တော့0ပုံစံလေးပြပါတယ်ရပြီဆိုရင်တော့ click ချက်နှိပ်လိုက်ပါဒါဆိုလို့ရှိရင်တော့သူကဆက်သွားပြီဖြစ်ပါတယ်သူ့ကိုဖတ်တာပေးမှဖြစ်တဲ့ select ပေးမှဖြစ်တဲ့အတွက် right click ထောက်လိုက်ပါပြီးတော့ make selection ဖတ်တာမှာတော့1နဲ့ပို့လို့မရပါဘူးရပြီဆိုရင်တော့ okay ကိုနှိပ်လိုက်ပါဒီ select ဝင်သွားပြီဆိုလို့ရှိရင်တော့ layer ပွားဖို့အတွက် layer တွေတော့ new layer via copy keyboard ပွားဆိုရင်တော့ control ရဲ့ G နဲ့ layer ပွားလိုက်ပါ background layer ကိုမျိုးလုံးမိတ်ကြည့်ပါမယ်အဲဆိုလို့ရှိရင်တော့သူကရသွားပါပြီဖြစ်တဲ့အတွက်ညီမတို့ကဒီပုံကိုဒီအင်ဂျီလေးရဘက်မှာသွားထားပါမယ်ဒီခေါင်းလေးရကိုဆွဲသွားလိုက်ပါဒီလိုပေါ်လေးရပြီဆိုလို့ရှိရင်တော့လွှတ်ချလိုက်လို့ရပါပြီဒါဆိုလို့ရှိရင်ဒီဒေါင်လေးတောင်းကနေသူ့ကိုချုံချက်လုပ်လို့ရပါတယ်မိမိလိုသလောက်အချုံချက်လုပ်လို့ရပါတယ်ရပြီဆိုလို့ရှိရင်တော့အမှန်လေးကိုချစ်ပေးလို့ရတယ်လို့ keyboard ပေါ်ကအန်တာကိုခောက်လို့ရပါတယ်ဒီမှာဆိုလို့ရှိရင်ခေါင်းကအင်ဂျီလေယာရဲ့အပေါ်ရောက်နေပါတယ်အဲ့ဒီအတွက်ဒီခေါင်းလေယာကိုအင်ဂျီလေယာရဲ့အောက်မှာထားပါမယ်ဒီလိုဆွဲလာခဲ့လိုက်ပါဒီလိုမင်းချောင်းနှစ်ချောင်းလေးပေါ်လာပြီဆိုလို့ရှိရင်တော့လွှတ်ချလိုက်လို့ရပါတယ်အဲဆိုလို့ရှိရင်တော့သူကဒီမှာဝင်သွားပြီပဲဖြစ်ပါတယ်ဒီလိုရပြီဆိုလို့ရှိရင်တော့သူ့ကိုဒါ keyboard ပေါ်က down arrow right arrow လေးနဲ့နေရာချပါမယ်ဘက်ကိုနည်းနည်းရွှေ့ပါမယ်ဒီလိုနေရာတွေမှာသူကခေါင်းကလည်းကြီးနေတယ်ထင်လို့ရှိရင်တော့ဒီတောင်လေးတောင်းကနေမလုံဝင်နေဘာမှဒီဘက်ဘာမှနှိပ်စရာမလိုပါဘူးတောင်လေးတောင်းကနေချုံချက်လုပ်လို့ရပါတယ်ရပြီဆိုရင်တော့အမှန်လေးကိုချစ်ပေးလိုက်ပါဒီဘက်ကအန်တာကိုခောက်လို့ရပါတယ်တောင်း arrow right arrow လေးနဲ့နေရာချပါမယ်မဆလို့ဆိုရင်သူကသပင်းကနောက်ကိုချနေတဲ့ပုံစံလေးဖြစ်သွားပါတယ်ဒီမှာသူကအင်ဂျီဟာမညီဘူးဆိုလို့ဆိုရင်တော့အင်ဂျီလေယာကို select ပေးလိုက်ပါပြီးလို့ဆိုရင်တော့ keyboard ပေါ်က control ရဲ့ DNS control D ကိုနှိပ်လိုက်ပါပြီးလို့ဆိုရင်ဒီမှာ west ဆိုတာရှိပါတယ် west ကိုနှိပ်လိုက်ပါပြီးလို့ဆိုရင်တော့ဒီမှာဒီလို arrow လေးပေါ်လာပြီဆိုလို့ဆိုရင်တော့သူ့ကိုဒီလိုဆွဲကတ်လိုက်ပါမယ်ရပြီဆိုလို့ရှိရင်တော့အမှန်လေးကိုချစ်လို့ရတယ်လို့ keyboard ပေါ်ကအန်တာကိုခောက်လဲရပါတယ်ခေါင်းလေယာကို select ပြန်လာပေးပါမယ်ပြီးလို့ရှိရင်တော့ down arrow လေးနဲ့နေရာချပါမယ်ခေါင်းလေယာနည်းနည်းကြီးနေတယ်ထင်လို့ရှိရင်တော့ခေါင်းလေယာကို select ပေးလိုက်ပါဒီမှာ down လေးတောင်းကနေနည်းနည်းလေးသေးလိုက်ပါမယ်ရပြီဆိုရင်တော့အမှန်လေးကိုချစ်ပေးလိုက်ပါဒီဘက်ကိုနည်းနည်းလေးရွှေ့ပါမယ်အောက်ကိုနည်းနည်းချပါမယ်ဒါဆိုလို့ရှိရင်တော့သူကအင်ဂျီလဲပေးပြီးသွားပြီဖြစ်ပါတယ်
သူ့ကိုနောက်ခံထည့်မယ်ဆိုလို့ဆိုရင်တော့နောက်ခံသွားယူလိုက်ပါမယ်ဒီမှာဒီနောက်ခံပုံကိုဒီရနေပြီးတော့ဒီ mouse နဲ့ဖိပြီးတော့ဆွဲလာခဲ့လိုက်ပါဒီအပေါ်ရောက်လို့ဆိုရင်တော့ဒီလိုလှုပ်ချလိုက်လို့ရပါပြီ mouse ကိုလုံးဝလှုပ်လို့မရပါဘူးဆွဲနေတဲ့အချိန်မှာဒီလိုလူပုံပေါ်ရောက်ပြီဆိုလို့ဆိုရင်တော့လှုပ်ချလိုက်လို့ရပါပြီသူကနဲ့ကြီးနေတယ်ထင်လို့ဆိုရင်တော့ဒီမှာဒေါင်လေးတောင်းရတယ်သေးနေတယ်ထင်တော့ဒေါင်လေးတောင်းရတယ်ချုံချက်လုပ်လို့ရပါတယ်အကြီးသေးကြီးပါရပြီဆိုလို့ဆိုရင်တော့အမှန်လေးကိုကြည့်ပေးလိုက်ပါဒီမှာဒါဆိုရင်လူလီယာပြောင်းနေပါတယ်ဘာလို့လဲဆိုတော့ဒီမှာဒီ background layer လူလီယာရဲ့အောက်ကိုရောက်နေလူလီယာရဲ့အပေါ်ရောက်နေလို့ဖြစ်ပါတယ်ဒီ background layer ကိုဆွဲလာခဲ့လိုက်ပါမယ်ဒီလိုအောက်ဆုံးမှာဒီလိုငင်းချောင်းလေးပေါ်ပြီးဆိုလို့ဆိုရင်တော့လှုပ်ချလိုက်ပါဒါဆိုလို့ဆိုရင်တော့သူကဒီမှာနေရာချပေးပြီးသွားပြီဖြစ်ပါတယ်ဒီ background layer ကိုထိုက်ပြီးနေရာချမယ်ဆိုလို့ဆိုရင်တော့ဒီမှာချလို့ရပါတယ်လက်နဲ့ mouse နဲ့ဖိပြီးဆွဲတာမညီဘူးဆိုလို့မညီဘူးထင်ရင်တော့ဒီမှာ down arrow right arrow လေးနဲ့ရွှေ့ပြီးတော့နေရာချလိုက်ပါဒါဆိုလို့ဆိုရင်တော့သူက background ထည့်ပေးပြီးသွားပြီဖြစ်ပါတယ်ဒီ background layer ကိုထပ်ပြီးတော့နေရာပြန်ချပါမယ်ဒီဘက်မှာလည်းရွှေ့ပါမယ်ပြီးတော့ဒီ layer နှစ်ခုကိုဒီ layer တွေအကုန်လုံးကိုပေါင်းလိုက်ပါ control ရဲ့ keyboard ဘွား control E နဲ့ control ရဲ့ C ရဲ့ E ရဲ့နဲ့ layer ပေါင်းလို့ရပါတယ်ဒါဆိုလို့ဆိုရင်တော့သူက layer တွေအကုန်လုံးပေါင်းသွားပါပြီသူ့ကိုစစ်မယ်ဆိုလို့ဆိုရင်တော့ file ရနေပြီးတော့ CS လာရှိပါတယ် keyboard ဘွားဆိုရင်တော့ C control S ကိုနှိပ်ကောင်ဖြစ်ပါတယ်ဒီမှာဒီလိုပေါ်လာပြီဆိုလို့ဆိုရင်တော့ save on your computer ဆိုတာနှိပ်လိုက်ပါပြီးလို့ရှိရင်တော့မိမိကဘယ်မှာစစ်မှာလဲမိမိစစ်မဲ့နေရာကိုမိမိစစ်မဲ့ file နဲ့ကိုလိုက်ရှာလို့ရပါတယ်။ desktop ဆိုတဲ့အတွက် desktop ကိုယူလိုက်ပါတယ်။ပြီးလို့ရှိရင်တော့ဒီမှာဒီ file name မှာမိမိကြိုက်တဲ့နာမည်ကိုရေးလို့ရပါတယ်။ဒီမှာတော့နောက်တစ်ခါပြန်သုံးချင်ပါတယ်ဒီမှာ CS file မှာတော့ PSD ဆိုလို့ PSD ဆိုတာကတော့နောက်တစ်ခါမိမိပြန်သုံးမယ်ဆိုရင်တော့ PSD ကိုပဲရွေးပါ။နောက်တစ်ခါမိမိကပြန်မသုံးတော့ဘူးဆိုလို့ရှိရင်တော့ဒီမှာG ဘက်ကိုရွေးပေးရမှာဖြစ်ပါတယ်G ဘက်ကိုညီမကတော့နောက်တစ်ခါပြန်မသုံးဖြစ်တဲ့အတွက်G ဘက်ကိုရွေးပေးလိုက်ပါမယ်ရပြီဆိုလို့ရှိရင်တော့ save ကိုနှိပ်ပေးလိုက်ပါဒီ quality မှာတော့အမြဲတမ်းစနစ်ဖြစ်နေရပါမယ်မှားလို့မရပါဘူးရပြီဆိုရင်တော့ okay လေးကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်တော့သူက save ပေးပြီးသွားပြီဖြစ်ပါတယ်ညီမကရှင်းပြပေးသွားတာကတော့အမျိုးသမီးဝတ်စုံလဲတဲ့နည်းလေးကိုရှင်းပြပေးသွားတာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်